အခုဗီဒီယိုလေးရတော့တတ်တတ်တန်တွေကိုတင်ကြပေးသွားမှာဖြစ်ပါတယ်။အဲဒီ slide လေးကိုကျွန်တော် comment မှာဒီ comment မှာပုံထည့်ပေးထားပါမယ်။ဒီ comment မှာ save လုပ်နိုင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့တတ်တတ်တန်ပေါ့နော်။ဟောတတ်တတ်တန်ကိုဆိုတဲ့အခါကျလို့ရှိရင်တဆိုတဲ့ဟာကိုဆိုကြည့်အောင်နော်။တအနောက်ဆုံးတက်မှာကျွန်တော်တို့ကဒီအဆုံးတက်အတန်လေးမှာပေါ့နော်သွားဒါကသွားနှစ်ချောင်းဆိုရင်ဒီသွားနှစ်ချောင်းရဲ့ဂျာရဲကိုရှာထိုးထားရင်းရနေပေမှာအတန်ကိုအဆုံးတက်မျိုးပေါ့နော်ဒါကျွန်တော်တို့လိုက်ဆိုကြအောင်အရင်တော့အရင်ကတရတွေကိုပြန်ဆိုကြအောင်နော်ဂါဂောဂိုဂူဂဂီဂါဂောဂိုဂူဂဂီအဲ့ဒီမှာတတ်တတန်လေးကိုဆုံးတဲ့အခါကျရင်တော့တတ်တတန်မှာအောက်ကမြင်ပါတဲ့အတွက်ကြောင့်အောက်ကမြင့်အတန်ပါတဲ့အတွက်ကြောင့် cut ဆိုတဲ့အခါမှာတတ်တန်ထည့်လိုက်တာ ਨੇ cut cut နော်တော့ဒီရှာလေးကိုပေါ့နော်ဒီသွားနှစ်ခုချားထဲမှာညှက်ပြီးတော့အဆုံးတက်ပါမယ်အောက်ကမြင့်တန်ပါပါမယ် cut got good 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 git နောက်ခါပြန်ဆိုကြည့်အောင် cut got good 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 git ဟုတ်ကဲ့အဲ့ဒါရင်ကျွန်တော်တို့အခုတတ်တတန်လေးတွေအတူတူဆိုကြည့်အောင် got got good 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 git နော်ရှာဟုတ်တော့ပြီးတော့သွားနှစ်ခုချားတွေကိုထောက်ဖို့မမေ့ပါနဲ့ not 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 need အောက်ကမြင့်တန်ပါတဲ့ကြောင်အတန်ကိုဖြတ်ဖြတ်ချမယ်နော် that dot dot do did did rat rot root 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 read mat mot mot mut mut meet bat bot boat boot boot beat sat sot sot suit suit shit shit လို့ထွက်မယ်နော်စာအီအားရှိပြတဲ့တည်းရော shit လို့ထွက်ပြရပါမယ် at ot ot ut ut it jat jot jot jut jit jit ဒါကဥဆိုရင်နှခမ်းစုမယ်နော်ဥဆိုရင်တော့စုစရာမလိုဘူးဒါနှစ်ခုလေးကအတန်မတူပါဘူး jut jit နော်အတန်မတူပါဘူးနှခမ်းစုလိုက်တာနဲ့အတန်ကွဲသွားပါတယ်chat chot chot chut chit chit cut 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 kit tat tot tot tut tit tit pat pot pot put put pit hat hot hot hut hut hit အောက်ကမြင့်တန်ပါတဲ့ကြောင်အတန်ကိုစောင့်ဆိုရမယ်နောက်တစ်ခါကျတော့စောင့်ဆောင်ပြီးတော့ထွက်ရမယ်ပေါ့နော်အောက်ကမြင့်တန်ပါပြီးထွက်ရမယ်နောက်တစ်ချက်ကတတ်တန်ကိုဆုံးတဲ့အခါမှာရှာလေးရသွားနှစ်ခုချာရမှာထောက်ရတာကိုမမေ့ပါနဲ့ကျွန်တော်နောက်ဆိုင်သွားအောင်နော်တော့တတ်တန်မှာကတော့တတ်တန်ထွက်ရတဲ့အသက်တွေကဓာတ်သက်စသက်စသက်ဇာတ်သက်ခြတ်သက်ထသက်ဟသက်ဒီအသက်တွေနဲ့ရေးထားတာမှန်တယ်များအကုန်လုံးတတ်တတ်တန်နေထွက်ပေးရပါမယ်ကျွန်တော်ကအေဂဇမ်ပေထဲမှာတော့ဒီဓာတ်တက်နယ်ပဲအေဂဇမ်ပေရေးပြထားတယ်ပေါ့နော်ဒါမဲ့ဒီစတက်တွေစတက်တွေအကုန်လုံးဂျာတက်ခြာတက်ထတ်တက်ဟာတက်ဘယ်အတက်နယ်ပဲရေးထားရတာနောက်ဆုံးအဆုံးတက်မှာတတ်တတ်တန်ထွက်ပေးရပါမယ်အဲဒါကြောင့်ဂါအာဓာတ်တက်လဲဂတ်ပါပဲဂါအာစတက်လဲဂတ်ပါပဲအဲတော့ဒီလိုမျိုးအတက်တွေပြောင်းလဲသွားသည့်တိုင်အောင်အကုန်လုံးကဂတ်လို့ပဲအတန်ထွက်ပေးရပါတယ်အကုန်လုံးကဒါစစဂျာချာထာဟလို့ပြောင်းသွားသည့်တိုင်အောင်အကုန်လုံးကတတ်တတ်တန်နေပဲထွက်ပေးရပါတယ် got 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 အကုန်လုံးတတ်တတ်တန်နေပါပြီเนาะအဲသွားပြီးတော့ဒီနေ့ကျမှဟိုထတ်တတ်တန်ပြောင်းအောင် got တို့ got တို့အဲ့လိုမျိုးဖြစ်သွားပါအောင်เนาะအကုန်လုံးကတတ်တတ်တန်နဲ့တတ်တန်နဲ့ပဲအတူတူထွက်ပေးရပါတယ် example ဆိုရင်လည်းနောက်တစ်ခုဒီမှာပေါ့เนาะ example ဆိုရင် that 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 အကုန်လုံးက that တည်းကြီးပါပဲဆိုတော့ကျွန်တော် meaning လေးနည်းနည်း example ကြက်ကြည့်အောင်ဓာအာဓာတက် that ဓာအာဓာ that ဓာပိတ်တီเนาะဓာတာပိတ်တီ
다아하다닷 다아다 다타 티디 마우무 마우다 무워너 마우타타 들어 아까민날리 태비러 샤레오 또아자에만 녀비러 성담에 무따 메디 아 나루와 바아바 바아다타 들어 밧 아까민날리네 따다다니 태비러 성메 밧 밧따 लखन याशिदी पत्ता लखन याशिदी ना उ नु ना उ जाता ना जाता सुबह में लता तथा ली बैठो में नुत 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 शाले उतार भी ठग वामे नुत नुत्ता नाउचादी तो खाओ पियां सोचियाओ दत्ता पेटी दत्ता ठीडी मुत्ता मेडी भत्ता लखन याशिदी नुत्ता नाउचादी အားလုံးကျေးဇူးတင်ပါတယ်။တတ်တက်ကတော့ဒီလောက်ပါပဲ။